မရောက်ချင်မမဲနောက်တယောက်ကိုထပ်ပြီးနှုတ်ဆက်ရောင်းမယ်ပရိသတ်များအားလုံးပဲမင်္ဂလာပါရာဇီကုန်ပြီဆိုတဲ့အတိတ်ပဲအားတချို့ကစားသမားတွေကိုနှုတ်ဆက်ရတော့မယ်ဆိုတဲ့ရှင်ပြေနမိတ်ပါပဲအော်ထရာဖိုရဲ့အရေးအောက်မှာကိုပြီးတရနေဂျာစီကိုဝစ်စင်ထားသူရန်ဟာပရိသတ်တွေအတွက်တော့အချစ်တော်တွေဖြစ်ကြပါတယ်ပုံစံကောင်းမပြတာနိုင်တော့မှခွေလို့ချင်းနဲ့ချစ်ပေးနေကြတာရင်မဲကြီးနဲ့ရင်မီအားပေးကြတဲ့ပရိသတ်တွေပါပဲစာချုပ်ကုန်လို့အတင်းကနေထွက်ခွာမယ်ဆိုရင်လည်းတန်ရုံးစဉ်အမြင်တန်းတွေကြောင့်အရင်နာရပါသေးတယ်အထူးသဖြင့်ကိုနေကြခဲ့တဲ့တန်ရုံးစဉ်ဆိုရင်ဖျက်ရခတ်တာကတော့အသေးကြပါပဲကျွန်တော်ရဲ့အတိုင်းစစ်မှုတယောက်ဖြစ်တဲ့အန်တိုနီမာရှယ်ဟာအတင်းမှာ900တီကြာခဲ့ပြီးတဲ့နောက်ရာဒီကုံရဲ့အတင်းကနေထွက်ခွာတော့မှဖြစ်ကြောင်းသိရပါတယ်မာရှယ်ကိုလူဝိပန်ကားကခေါ်ယူခဲ့တာဖြစ်ပြီးနေပြ9ရက်ရဲ့လက်အောက်မှာကစားခဲ့ပူပါတယ်ဒါပေမဲ့ဘယ်နေပြကမှမာရှယ်ကိုပိုင်ဆိုင်ရတာပျော်ရွှင်တယ်လို့ခံစားရမှာမဟုတ်ကြပါဘူးမာရှယ်ကိုအသက်16နှစ်အရွယ်မှာမိုနာကိုအတင်းကနေပေါင်36တန်းနဲ့ခေါ်ယူခဲ့တာပါဒါပေမဲ့ TRI Honorary Letters ဆိုတဲ့မာရှယ်က319ပွဲမှာဂိုးပေါင်း90အတွင်းထားတဲ့ကသူရဲ့စာချုပ်ကလည်းထူကြခဲ့ပါတယ်။ဒါကြောင့်မာရှယ်ကမရောက်ခင်ကလေးကလူစိတ်ဝင်စားခံရတဲ့ကစားသမားဖြစ်လာခဲ့တာပါ။မာရှယ် United စာချုပ်မှာတစ်ချက်ပြည်တိုင်းပေါင်း9.2တန်းပေးရမယ့်အချက်3ချက်ပါဝင်ပါတယ်။ပထမချက်ကမာရှယ် Premier League တွင်ကို25ခုပြည်ရင်ပေးချေရမှာဖြစ်ပြီးဒါကိုတော့ပေးခဲ့ရပါတယ်။ဒုတိယချက်ကတော့မာရှယ်ရဲ့ပြင်သစ်တင်းတဲ့ပွဲထွက်တာ25ပွဲပြည်ရင်ပေးရမှာပါ။ဒါပေမဲ့မာရှယ်က19ပွဲပဲကစားခဲ့ရပြီးပြင်သစ်ကလည်းထပ်မရွေးတော့တာတေချာနေပါပြီ။နောက်ဆုံးတစ်ချက်ကတော့လူပြောအများဆုံးအချက်ဖြစ်ခဲ့ပြီးမာရှယ်ဘလွန်ဒီယောရရင်ပေးချေရမှာဖြစ်ပါပြီ။ DBR တွေကြောင့်လားတော့မသိပေမဲ့မာရှယ်ဟာ United မှာမအောင်မြင်တဲ့ project ဖြစ်ခဲ့ရပါပြီ။၃ရာသီအထိမိနစ်90အပြည့်မကစားနိုင်ခဲ့တဲ့မာရှယ်ဟာဒဏ်ရာပြဿနာတွေနဲ့ခြေစွမ်းမတည်ငြိမ်ဖြစ်ခဲ့ရပါပြီ။မာရှယ်ဟာရာသီကုန်စာချုပ်ကုန်စုံတော့မှာဆိုပေမဲ့ဒီရာသီမှာလည်းဒဏ်ရာရနေပြီးပွဲစဉ်တွေလွဲချော်နေပြန်ပါပြီ။ဒါကြောင့် United ဘက်ကစာချုပ်တင်မကန်လန်တော်တဲ့အတွက်ရာဒီကုန်ရဲ့အခါအလွန်နဲ့ထွက်ခွာခဲ့ရပါတယ်။မာရှယ်က FA ကရရှိခဲ့တဲ့အသင်းမှလည်းမပါဝင်ခဲ့ပါဘူး။အရိစာဒနီလာနေမှာမာရှယ်ကပရိသတ်ကိုနှုတ်ဆက်စာပို့လာခဲ့ပါတယ်။မာရှယ်ကဒီကာလတွင်ပရိသတ်တွေအသင်းပေါ်တွင်ဝန်ထမ်းတွေကိုကျေးဇူးတင်စကားပြောလာခဲ့ပါတယ်။ခြေလာသော Manchester United ပရိသတ်များဒီနေ့နှုတ်ဆက်စာရေးရတာခံစားချက်ကောင်းနေတယ်။အန်အိုလောက်စရာအသင်းနဲ့ကိုနေကြပြီးမှကျွန်တော်ကစားသမားဘဝစာမျက်နှာတည်စာတင်ပါတော့မယ်။2015ကျွန်တော်စားရောက်ကလေးကဒီချာစီကိုဝစ်စင်ရတဲ့အခါတိုင်းကမ္ဘာအကောင်းဆုံးပရိသတ်တွေရှင်းမှာကစားတဲ့အခါတိုင်းကျွန်တော်အယံခုန်ယူတာပဲ။ကောင်းကောင်းဆိုးဆိုးပရိသတ်တွေကအားပေးကြကြတယ်ခမားတို့ရဲ့စိတ်ဓာတ်နဲ့တစ္ဆာရှိမှုကကျွန်တော်ကိုအားတက်စေတယ်။ဒီတော့ကျွန်တော်နှလုံးသားတစ်ခုလုံးနဲ့ယင်မီကျေးဇူးတင်ပါတယ်ခမားတို့ရဲ့တခြင်းတွေအားပေးမှုတွေအချစ်တွေနဲ့အမတ်တရားတွေကကျွန်တော်နှလုံးသားထဲမှာအမြဲရှိနေမှာပါ။အသေးမော်တွေဝန်ထမ်းတွေနဲ့ဒီကိုနေအတွင်းတွေးဆောင်ခဲ့တဲ့လူအလုံးကိုလည်းကျေးဇူးတင်ပါတယ်။မင်းတို့နဲ့တွေ့ကြုံတွေမျှဝေခွင့်ရတာကျွန်တော်ဂုဏ်ယူပါတယ်။Manchester United ကကျွန်တော်နှလုံးသားထဲမှာအမြဲရှိနေမှာပါဒီအသင်းကကျွန်တော်ကစားသမားပေါ်မှာတစိုက်ခန့်နှိပ်ထားခဲ့ပြီးခင်ဗျားတို့ရှေ့မှာကစားနိုင်မှုအခွင့်အရေးပေးကြတယ်အခုကျွန်တော်စိန်ခေါ်မှုတစ်တွေရှာဖို့သွားပါတော့မယ်ကျွန်တော်ကအမြဲတမ်းတရားနီတယောက်ဖြစ်နေမှာဖြစ်ပြီးအသင်းရဲ့ရလဒ်တွေကိုလိုက်ကြည့်နေမှာပါအရာအလုံးအတွက်ကျေးဇူးတင်ပါတယ်မကြခင်ပြန်တွေ့ကြမယ်လို့မာရှယ်ကရေးသားထားပါတယ်ပြောလင်းချက်တွေတပွဲတစ်ပွဲနဲ့ United ကိုရောက်ရှိလာခဲ့ပေမဲ့အသင်းရဲ့မတည်ငြိမ်မှုတွေအကြောင်းမှာမာရှယ်တယောက်လိုင်းတန်ခံခဲ့ရပါတယ်ခေတ္တတိဆောက်ရမှာမပါဝင်နိုင်တော့ပေမဲ့နေရာတစ်အတင်းတမှာမာရှယ်အဆင်ပြေပါစေလို့ဆုတောင်းပေးလိုက်ပါတယ်အဆုံးထိကြည့်ရှုပေးခဲ့ကြလို့ကျေးဇူးတင်ရှိပါတယ်ခင်ဗျာ